ดีคุยตรงกันเมนูงาอยากจะอีเทนี่ล่ะได้ละเมนูจะต้องไม่มาลงไม่มาอย่างไหนนะเว้ยได้ละเนาะเมนูจะต้องประมาณสาวฟ้องนี่ทูบีดูมีอาจารย์สาวเจนี่เบียวจะต้องเมนูงาอยากจะลุเทน่ะเนาะโอ้ไม่รู้เลยดีละหือตัวไหนกูไม่กูเพ่นทองลูกไม่มองซูเย่อะไรเย่กูไม่กูเพ่นทองจีเย่อะไรวะเปียงจีเย่มองจีเย่อะไรเนาะพี่ลูกเชี่ยมาตีกันเนี่ยปุ๊บเนี่ยพับยกสองเมลุงเนี่ยพับไม่โดกูไม่กูจมเนี่ยลูกเนี่ยงาซ้ายเนี่ยมันรู้สักการีงาหน้าทองจีได้ไหมไม่งาเนี่ยนีโร่เราไม่ต้องการกูงาทองเนี่ยพันเท่าบ้ามูเลยงาเนี่ยนีโร่เราทองเนี่ยพันเท่ามาเลยเนาะเมตีจริงโซเนี่ยตีมาบาดแทดไว้ไม่งานเนี่ยหนีผมมาเส้นซาเนี่ยกักขังน้องเหนือเอาล่ะกักขังน้องเหนียงเนี่ยพ่อมึงกักขังน้องเหนียงกักขังน้องเหนียวยัดแม่ย้อนเล็บย้อนจริงเนี่ยมาบีแล้วมาบีอู่เอาละบาเลยร่วมกันทำไรเฮ้ยทำไรร่างกายทำไรร่างกายผมทำไรร่างกายส่วนเนี่ยตีดิเดี๋ยวทำไรร่างกายส่วนเนี่ยตีดิเดี๋ยวจังเวลีเราไม่ใช่เดี๋ยวเนาะเปลี่ยวเลยเปลี่ยวเลยไม่กล้าเปลี่ยวเลยเมียเมียเปลี่ยวไปเลยดีกองต้องกองกูเลยဒီကောင်တော့ကောင်ကဘာနဲ့တူရလဲဆိုတော့မပြောချင်ဘူးတော်တော်ကိုစောက်မင်ကတ်တယ်ဒီကောင်တော့ကောင်ကိုလေလောကန်ဖယံခါသူငါတဲ့မှာဘေးဘေးလောကန်ဖယံခါဆိုတဲ့အတိတ်ပဲဟာနော်သွေးထွက်သွားမှနော်ဖယံခါထဲလို့ရတယ်မအေလို့နော်မင်းတို့ဘာမှလီးနေတော့ဝိုင်းမထိုးရသေးဘူးမရလောကန်ဖယံခါထဲလို့မရဘူးတော့ဥပဒေကြောင့်သိလားမအေလို့လေဖယံခါအဲเดี๋ยวเดี๋ยวพูดว่าจะดีอาจารย์เนี่ยอยู่บ่ตัวตัวงาแท้มามาอะไรหนูเจ๋งอยู่บ่ามาเจ้าไปหนูเจ๋งอ่าหนูเจ๋งอยู่อะไรอ๋อหนูได้จะเจ๋งสิบุ๊โอ้โหเสียสิใส่ใส่อ่ะเป็ดเปียงลงได้หมู่พี่ใส่ใบเปียงใส่อ่ะเป็ดเปียงบ่าทําให้สิริภาพล่ะหล่ะฮะทําให้จิตใจยัดแม่ป๊อกเกียดีกว่าHelpy, helpy, helpy. Piang ji biu, piang ji le, no. Ngai sign kia stop. Ah. ကောင်းလာပြောင်းကတ်တယ်လို့ပြောအကောင်းမှာတော်တယ်ဗျလဲအဲ့လဲဒီမှာတန်းကငါထဲတာကွာပြီနည်းနည်းလုံးမလက်နဲ့ကုန်ကူမှုနဲ့ဖေးရမ်းခါနဲ့ကောင်းလာပြောင်းကတ်တယ်လို့ပြောဒါအခုလားဒီကောင်၃ကောင်က online ကငဟောင်းတွေပေါ့နော်ဒီဟိုကောင်ကပြောင်းကြည့်အဲခုနစကားမြားတဲ့ကောင်ကငါဆိုင်အပူကောင်ကနာမည်မြေတော့တယ်ကွာငွေပုနာမည်ပေးထားတဲ့ကောင်နာမည်ဘယ်သူလဲမေးတော့တယ်ကွာမြောက်မြောက်မြောက်ငါကုံကူမှုနဲ့ဖယံခါနဲ့ထောင်လဲထင်းမယ်တဲ့မအေလို့อ่ะကြောက်လိုက်တာကွာတောင်နဲ့လီးပါတေွားတယ်ဟမ်လက်နက်မင်းမေးစဖို့လာပြစ်ပါအဲ့လက်နက်နဲ့ကြားလားနော်ထောင်လဲထင်းမယ်ပေါ့ဟုတ်လားအဲ့ဒီတုံးကောင်တော်တော်ကိုမင်းကတ်တာကျွန်တော်နော်မင်းအောင်နိုင်ခန့်အပ်ထားတဲ့တော့ပြန်ကြဲဝင်ကြီးမောင်မောင်အောင်မောင်မောင်အောင်ကအင်ဒိုနီးရှားသတင်းဌာနနဲ့တွဲဆုံမင်းမြန်ကမ်းမှာမြမပြည်အချင်းတွေကတည်ငြိမ်မှုခက်ခဲနေတာတည်င်းအမားတွေဖြန့်ဝေမှုကြောက်ဆိုပြီးတော့အဲသူကပြောရတယ်ဟုတ်လားရှောင်ရှောင်ပုံးနဲ့မောင်မောင်အောင်ဟာတာတွေပြောနေလို့ရှိရင်မင်းအပြိတ်ထောင်လိုက်လို့ရှိရင်တော့မင်းအဲ့ဒါပြည့်တဲ့အဘိမှုရလိမ့်မယ်နော်သူတို့စစ်ကောင်စီအာဏာသိမ်းပြီးမှတည်င်းသမား100ကျော်ကိုဖမ်းထားပြီးတည်င်းမီဒီယာ20နီးပါးကိုလိုင်စင်တွေပိတ်သိမ်းလိုက်အဲ့လိုလှုပ်ထားတဲ့ကောင်တွေကတဲ့င်းအမားတွေကြောင့်နိုင်ငံတည်ငြိမ်ဖို့ခက်ခဲနေတယ်ဆိုပြီးတော့เนาะအင်တာဗျူးတစ်ခုမှာဆောက်ရှက်မရှိပြောတယ်ဆိုတာကဒါဟိုအောက်တန်းကြာကြီးတာပေါ့เนาะဘာလို့ဆိုတော့အမှန်တရားကိုဘာကြောင့်လက်မခံရဲတာလဲအဲ့ဒါဆိုရင်တော့မင်းတို့တွေယောက်ျားမလုံနဲ့เนาะထမိန်ဝစ်ထားကြခဏလေးထမိန်ဝစ်ထားကြเนาะအဲကျွန်တော်ဝစ်ပေးမယ်ခင်ဗျားတို့မဝစ်ချင်เนาะလက်ရှိတဲ့ထမိန်ဝစ်တွေမှာလည်းချိတ်ထမိန်ကြီးတွေတကားကားနဲ့ဆောက်ရှက်လည်းရှိတဲ့ကောင်မျိုးမဟုတ်ဘူးအာဏာရဖို့ဆိုရင်เนี่ยก็ยูอ่ะมั้ยไฉ่แต่เนี่ยยูยูเย่ได้กองမျိုးดิถูกต้องมั้ยล่ะหมองๆอ้งสอบเช็ดไม่ใช่ပြောล่ะอ้าวตะดิ้นตะม้า100จ่อโกพั้นซี้ถองฉะပြီးတော့ตะดิ้นมีเดีย20นี้บ้าโกนายซีนี่ยกเต็มไปเลยยกมาลงป่ะเนาะเนาะเนี่ย MRTV โดเมวดีดูแล้วจี้โบပြောเลยสรว่า MRTV เนี่ยเมวดีผ่าจ่ะได้ไม่จ่ะอู้สรว่าปีดูก็ก้องๆติดิ
MRTV เนี่ยမျိုးဝတီကသူကအလင်းစကားပြောတဲ့သတင်းတွေလေဒါတော့ဒီနေ့ဒီအချိန်ကခက်မှာသတင်းအမှားဖြန့်ဝေလို့မရတော့ဘူးသိလားသတင်းအမှားဖြန့်ဝေတာဘာလို့လဲဆိုတာကိုလေပြည်သူကကောင်းကောင်းသိနေပြီဒါကြောင့်မို့လို့ MRTV เนี่ยမြောက်ဝတီရဲ့စောက်ဘောဖြစ်နေတာဒါတော့88ကာလမျိုးကတော့မင်းတို့သတင်းအမှားဖြန့်ဝေလို့ရှိရင်ရတယ်ဘာကြောင့်လဲဆိုတော့အိမ်တိုင်းမှာလေဒီယိုတစ်လုံးတော့မပိုင်နဲ့ခက်ဖြစ်တဲ့အတွက်ညမအတန်းတို့ဖတ်လားမလားညမအလင်းတို့ကြီးမုံတို့ကနေမင်းတို့ဖာစခင်းတဲ့ဟာကိုပြည်သူကယုံခဲ့ရတယ်အခု2021အာနာသိမ့်မှုအပြီးမှာတော့ပြည်သူကတော့ဘယ်သူကသတင်းမှာဖြန့်နေမဖြန့်ဘူးဆိုတော့ကောင်းကောင်းခွဲခြားလို့ရသွားပြီဒါပေါ့တေးချတာပေါ့နော်တေးချတာပေါ့အကုန်လုံးတိတာပေါ့ဒါတော့နော်ဟောတိုက်ပွဲဖြစ်နေတာမှလိုက်လွှင့်ပြီးတိုက်ပွဲဖြစ်နေတယ်ဘယ်ယူဟာကိုစစ်တပ်ကဝင်စည်းဝါးရဲဆိုတာကိုတက်တဲ့တက်ကရရည်အပြည့်စုံအချိန်နဲ့တပြေးညီပြည်သူကတိနေတယ်အဲ့တော့စစ်ကြောင်းထိုးလို့ရှိရင်နော်ယူဟာကိုမီးရှို့တယ်ပြည်သူကိုမထိန်ကျင်တယ်တွေးတဲ့ပြည်သူကိုခိုးတယ်ဟုတ်တယ်မဒါတွေကသတင်းမှားတွေကရန်ကုန်လိုဆန္ဒပြပွဲမှာလမ်းထဲကိုဝင်လာတယ်နော်ရက်ထားတဲ့ကားတွေကိုအကုန်လုံးမှန်နေရိုက်ခွဲတယ်ဈေးဆိုင်တွေကိုဝင်လာတယ်ရှိတဲ့ပစ္စည်းကိုအကုန်ဖြစ်စည်းပြတဲ့ယူဆောင်ရတဲ့ဒါတွေကဗီဒီယိုကင်မရာတွေကနေတောက်လျှောက်ရိုက်ထားတာညင်းလို့မရတဲ့တက်တည်တယ်အဲ့လိုမျိုးဘလူသတင်းမှာဖြန့်ဝင်လဲဆိုတာကိုတီသူကကောင်းကောင်းခွဲခြားလို့ရတဲ့ခက်မှာသတင်းမှားကြောင့်ကျွန်တော်တို့နိုင်ငံဟာမတည်ငြိမ်ပါဘူးလို့ဖာကြဖို့ဆိုတာကတောင်တန်အောက်တန်းကြတဲ့စိတ်ဓာတ်နဲ့တော့ဖာမကြရဘူးဟုတ်လားအဲ့တော့မောင်မောင်အောင်ဖာကြချင်မင်းဖာခံလိုက်เนาะတိုင်းပြည်ပေါ်တက်ပြီးတော့ဖာမကြနဲ့စောက်ရက်လေးနည်းနည်းရှိကြဒါပေါ့ဒါပေါ့မောင်မောင်အောင်ခင်ဗျားကိုထမင်းမဝက်တိုက်ရင်ကျွန်တော်ဝက်ပေးမယ်လို့နော်ဟုတ်ပြီနော်โอเคဒီနေ့တော့ဒီလောက်ပါပဲနော်ကျေးဇူးများချစ်တင်ပါတယ်လို့မောင်မောင်အောင်ကိုတွေ့ရင်ပါငါးချက်လောက်ပြန်ရိုက်ကြပါလို့နော်